ဒီယောလုံးနာမည်ပေးထားတဲ့ကျူလစ်ပန်းကိစ္စ AI ဆက်ရုပ်ဟာသတင်းပတ်ခုနှစ်ရက်လုံးနေရောညပါအနာမယူပဲပိုးကြနေတဲ့ကျူလစ်ပန်းတွေကိုဒက်ချ်ကျူလစ်ပန်းကိတွေနဲ့တနအိမီတနအိလှည့်လည်စစ်ဆေးနေရပြီပဲလေသူပဲတော့ပါပကြီးကျူပါဦးဒီဘောက်စ် AI ညရဲ့ကျူဆက်ရုပ်ဟာနှွေးဦးရသည်ရဲ့ရောင်စုံဖူးဝင်လာကြတဲ့ကျူလစ်ပန်းကိတွေနဲ့ပိုးအနာပါလာတဲ့ပန်းတွေကိုဖယ်ရှားပေးတဲ့အစစ်မြစ်ဒီပညာတော်လက်လက်အသစ်တစ်ခုဖြစ်ပါတယ် လေရတိုက်တဲ့တွေဦးနနက်ခင်မှာအဝါရောင်နဲ့အနီရောင်ရောစပ်ထားတဲ့ကျူလစ်တွေကို AI ဆက်ရုပ်ကတပည့်ချင်းဒေသာလိုက်လံစစ်ဆေးနေပါတယ်။တကယ်လို့ပိုးကြနေတဲ့ကျူလစ်ပင်ကိုတွေ့ရင်တော့ကျူလစ်ခင်တဲ့ပိုးတွေတခြားပန်းတွေစီမကူးစားအောင်အဲ့ဒီအပေတွေကိုဖျက်ဆီးဖြစ်ပါတယ်။ There's in every tulip field there's a certain percentage of sick tulips, and every year they need to be taken out in order to prevent the sick tulips from infecting. ကျူလစ်ခင်းနိုင်မှာပိုးကြနေတဲ့ကျူလစ်ဥတချို့ရှိနေတဲ့ပါတယ်။တခြားပန်းဥအကောင်းတွေစီကိုပိုးမကူးဖို့ကာကွယ်ဖို့ဆိုရင် ပိုးကြနေတဲ့ဥတွေကိုလက်နဲ့ပဲအမြဲတမ်းကျွန်တော်တို့တူးခဲ့ကြရတယ်။အရင်များလုံးတော့တစ်နှစ်အတွင်းပိုးကြနေတဲ့ဥတွေကိုအကုန်မဖယ်နိုင်ဘူးလေ။အခုဆိုရင်တော့ AI ဆက်ရုပ်ရှိနေပြီ။ဒီဆက်ရုပ်ကတကယ်ကိုအံ့ဩဖို့ကောင်းတယ်။သူကသတင်းဘက်9ရက်လုံးနေရောညပါအလုပ်လုပ်နိုင်တယ်။ဘယ်တော့မှအနားမယူဘူး။နောက်ပြီးတော့လူထက်တောင်ပိုလုံနိုင်ပိုအသုံးဝင်တယ်လေ။ ဒီဆက်ရုပ်ဟာတနအိတက်ကီလိုမီတာနှုန်းနဲ့ပန်းခင်းတဲ့ကပိုးကောင်တွေရဲ့လမ်းကြောင်းကိုခြေရာခံလှည့်ပတ်ကပိုးကြနေတဲ့ပန်းတွေရဲ့အရွက်တွေပေါ်မှာရှိတဲ့အနီရောင်အစင်းကြောင်းတွေကိုလိုက်ရှာနေတာပါ။ဆက်ရုပ်တွေကိုဖတ်တီးထုတ်လုပ်တဲ့ H2L Robotic Company ရဲ့ညရည်တူ AI ဆက်ရုပ်ကပိုးကြနေတဲ့ပန်းတွေကိုခွဲခြားသိမြင်နိုင်ဖို့ကူညီပေးသလိုဖြည့်ဆည်းလိုတဲ့ပန်းတွေကိုအတိအကျသိရှိနိုင်စေဖို့အတွက်ဒီဆက်ရုပ်ကကူညီပေးတယ်လို့ Eric ကဆိုပါတယ်။ The knowledge that we put into the AI model comes from tulip farmers. So we set ye adiga nyan ye ku AI nyan ye tu thet twin tha ba de. Di ti nyan nwe ga tulip pan site tu ri si ga ne atu yu tha ba. Da chaung tulip site tu ri ye ati nyan nwe ku jano lu tong ba de. Pi lo AI nyan ye tu ne paung sat lite tabo ba. Sat the ma ga shu twang tong taung ga ne paung ywe tu ku ya yu bu twa di camera tong long ku tong ba de. Sat ye thait ma shi de GPS snip antenna ku tong pi lo ပိုးကြတဲ့ပန်းတွေရဲ့တေချာတိကျတဲ့နေရာကိုအဲ့ဒီရှူတောင်းတွေကနေပြီးတော့ရှာပေးပါတယ်။GPS နေရာကိုမှတ်ထားခိုင်းတယ်ပြီးတော့ဒီလိုစမ်းသပ်မှုတွေကိုစက်ရုပ်ကအောင်မြင်တဲ့အခါကျွန်တော်တို့ဒီလိုမျိုးစက်ရုပ်တွေကိုထုတ်လိုက်တာပါ။ဒါပေမဲ့ AI ဒီဆက်ရုပ်တန်ဖိုးနဲ့အရန်ကောင်းတဲ့ပြန်ကားတစ်စီးကိုဝယ်စည်းလို့ရတယ်။ဒါပေမဲ့ပြန်ကားကတော့ပိုးကြနေတဲ့ကျူးလစ်တွေကိုပန်းခင်းထဲကနေမရှင်းပေးနိုင်တာမို့ဆက်ရုပ်ဝယ်တာကိုပဲကျွန်တော်ပိုကြိုက်ပါတယ်။ဟုတ်ပါတယ်ဈေးကြည့်တယ်။ပိုးကြနေတဲ့ကျူးလစ်ပန်းတွေကိုအမြင်နဲ့ဆုံးဖြတ်လို့မရဘူးလေ။မြင်နိုင်တဲ့လူလည်းရှားတယ်။ဒီတော့ကျွန်တော်တို့ကျူးလစ်ပန်းခွင်
Julie Bapia Borigo, Guy Drep Chishimo, Netherland I get the Woma, Julie Kinrigo, Lepanine, say you about Liz and Hagu Shibare, Tabat Lima.